ကျွန်တော်အဲ့ဒီဝတ္ထုကိုဆရာဦးအောင်မြင့်မြတ်နဲ့1992ခုနှစ်ထဲကဝယ်ထားပါတယ်ဝယ်ထားပြီးတော့93ခုနှစ်မှာကျွန်တော်တို့ကဇလန်းခွင့်ပြုချက်တင်ပါတယ်ခင်ဗျတင်တဲ့အချိန်မှာနာမည်ကိုယောက်ျားဆိုတော့ဖြုတ်ခိုင်းတယ်ကျွန်မအစ်ဆုံး3ယောက်ဆိုရင်ခွင့်ပြုမယ်ပေါ့နော်အဲ့တော့ဒါကြောင့်ဦးအောင်မြင့်မြတ်အဲ့ဒီနာမည်မှမရရင်မရိုက်ဘူးဆိုပြီးတော့ကျွန်တော်မရိုက်ပစ်ခဲ့တာပါမရိုက်ပစ်ခဲ့ပြီးတော့အခုဒါတရုတ်ဆောင်တွေဆက်ဆက်ပြောင်းလဲခဲ့တယ်ပေါ့နော်ပြောင်းလဲပြီးတော့အခုချိန်မှာတော့ဟိုအိမ်ရာကျော်စင်နဲ့ကိုမျိုးမင်းရဲ့ကျွန်တော်တို့ရိုက်ကြမယ်ဆိုပြီးတော့ပထမအဆုံးချိန်စူးစားကြတယ်စူးစားတော့အိမ်ရာဟိုဆီယမောက်လည်းသွားပြီးအကြောင်းကြားမယ်ပေါ့အကြောင်းကြားဖို့ကျွန်တော်ဆီယမောက်တို့လမ်းထိပ်ကိုရောက်တဲ့ချိန်မှာပြည်တီကကျွန်တော်ကိုအကြောင်းကြားတယ်ကိုအကိုကြီးအဲ့ရိုက်ကူးရက်ကိုနောက်ဆုတ်ပေးပါပေါ့ဟိုဒါဦးဝဲအနေနဲ့ကိုဝင်ရှိသွားပြီတဲ့အဲ့တော့နောက်ဆုတ်ပေးပါဆိုတော့ကျွန်တော်တို့ကဦးဝဲပြန်ပြီးရိုက်နိုင်မယ့်ချိန်ကိုစောင့်ပြီးတော့ဒီဇလန်းကိုရိုက်ခဲ့ပါတယ်ခင်ဗျကလေး3နှစ်လောက်ကြာသွားပြီ3နှစ်လောက်ကြာသွားပြီမှာသူရိုက်လို့ရပြီဆိုတဲ့အချိန်မှာနောက်တစ်ချိန်သွားပြီးဆံမကြီးကိုပြောပါဆံမကြီးကိုအဲ့လိုသွားပြောတဲ့အချိန်မှာဆံမကြီးကအာဝမ်းပန်းတတာလက်ခံပါနောက်ပြီးတော့ခင်းနဲ့မညီတဲ့ဟာတွေကိုလည်းပြောင်းပြရမှာပေါ့တဲ့အဲ့ဒါကိုလည်းဆံမကြီးတည်တည်ချာချာလက်ခံပါလက်ခံပြီးတော့ကျွန်တော်တို့နှုတ်ဆက်ပြီးပါညာပြန်ညာပြီးသွားတဲ့အချိန်မှာနောက်တကယ်ရိုက်ဖြစ်မကြခင်မှာပဲရိုက်ဖြစ်ပါရိုက်လဲရိုက်ဖြစ်ကောဆံမကြီးအိမ်နာကကိုရီးယားဆိုင်လေးမှာရိုက်တော့ကျွန်တော်တို့ဆံမကြီးရှိကိုဝင်တွေ့ရအောင်ဆိုပြီးတော့သွားတဲ့အချိန်မှာစိတ်မကောင်းသွားတယ်ဆံမကြီးမရှိတော့ဘူးဆုံးသွားပါတယ်ကားရိုက်ပြီးတဲ့အချိန်မှာအကောင်းဆုံးရိုက်ပြီးခဲ့တဲ့ကျွန်တော်တို့ရဲ့တငယ်ချင်းကိုမျိုးမြင့်ဆွေကားအက်ဆီဒင့်နဲ့ဆုံးသွားပါတယ်ဟောနောက်တစ်ယောက်ကရုံတင်ကန်ဒီမှာပဲဒီကားမှာပါတဲ့ကျွန်တော်တို့လက်တွဲပေါ်လက်တွဲပဲပေါ့နော်ကျွန်တော်ကားတိုင်းတော်တော်များများမှာပါတဲ့လူချမ်းကိုမင်းစိန်တယောက်ဖွဲ့လွန်သွားတယ်အဲ့တော့အဲ့ဒီ3ယောက်ကလည်းကျွန်တော်တို့အချစ်ဆုံး3ယောက်လို့ပဲပြောရမှာမသိဘူးဇလန်းကိုပြိတက်ကိုစိတ်ဝင်စားအောင်ပေါ့နော်နောက်ပြီးတော့လေ concept လေးတစ်ခုပေါ့ဟိုကြည့်ကြည့်ပါကျွန်တော်တို့ခုနအဲ့ဒီဟိုဟာလေးမှာကျွန်တော်တို့ပြောထားပါတယ်အဲခုနကိုမျိုးမင်းရေးတဲ့ဟိုဟာလေးပေါ့ဒါဟိုအတွေးခေါ်လေးတစ်ခုပေါ့အဲ main ကလေးတွေမှာဝင်ခံရဲတဲ့လူရှိတယ်မဝင်ခံရဲတဲ့လူရှိတယ်တို့ရဲ့ဘဝမှာအဲအနည်းဆုံးယောက်ျားလေးတစ်ယောက်ထက်ပိုပြီးတော့ချစ်ခဲ့ဘူးတာရှိပါတယ်ဆိုတဲ့အားလေးရှိတယ်ဒါကတော့ကားထုတ်ကြည့်ပြီးသားရင်တော့ကြည့်ပါလိမ့်မယ်ခင်ဗျအဲ့လိုဇကလုံးပေါက်တဲ့ဇကာရှားပါတယ်အဲ့တော့အဲ့ဒီတဲမှာအာတကယ်တော့အဲ့လိုဟိုအောင်မြင်နေဆိုတာကလည်းကျွန်တော်တယောက်တည်းကျူစားမှုမဟုတ်ပါဘူးအဲ့တော့အားလုံးအမှုပညာရှင်တွေပေါ့နော်ဒါဇန်ညွှန်းကြီးတဲ့လူရောဒါရိုက်တာရောအဲ့ဒီဇကလုံးကိုပြောတဲ့လူဖလိုသူ့ရဲ့နတ်နာအမှုရာသူ့ရဲ့လူတွေသိအဲ့ဒါတွေအားလုံးကရန်ကြီးကြည့်ပါအဲ့တော့အဲ့ဒါတွေအားလုံးကိုစူပေါင်းပြီးတော့ပေါက်တာအဲ့ဒီပုံစံ၅မျိုးငိုတဲ့အခါအတိအကျပြောလိုက်လို့ရှိရင်ဇလန်းကြီးကိုပြောပြနေတယ်လို့အဓိပ္ပာယ်ထည့်ပါလိမ့်မယ်။အဲ့တော့ရေးကြည့်ရကျွန်တော်တို့အပြင်မှာတစ်ခုနဲ့နှိုင်းရှင်ပြတယ်။ဆိုတော့ဘယ်လိုနှိုင်းရှင်ပြလဲ။ဆောင်းဝဲကြလို့မူတာနဲ့အိမ်ကအမျိုးစုလို့မူတာနဲ့တူပါဘူး။အဲ့လိုပဲတယောက်ယောက်ကအဲ့လိုပေါ့ဟိုကိုယ်စော်ကားလိုက်လို့ငါကြီးဒေါသထွက်ပြီးမူတာနဲ့အမေတီလို့မူတာနဲ့မတူပါဘူး။အဲ့တော့အဲ့လိုမတူတဲ့အကြောင်းအရာတွေအများကြီးရှိပါတယ်။အဲ့တော့လောကကြီးမှာအပြင်မှာကလည်းလို့မတူကြဘူး။မတူကြတဲ့အတွက်တကယ်တော့ငါမျိုးမကရှိပါဘူး။အဲ့ဒီကဟာကိုရေးချေဖို့ကကျွန်တော်မဟုတ်ဘယ်မတိုင်ခင်ရပေါ့။ဟိုလိုနဲ့ကျွန်တော်ထက်ဥအောင်စဉ်းစားပြီးလို့ရှိပါတယ်။အဲ့ဒါတော့ဒါရိုက်တာဥအောင်မြင်မြတ်ပါ။ तू ကဒီကားကိုအစိုးကြီးရိုက်ဖို့လို့သူဝယ်ထားတယ်။ဝယ်ထားပြီးတော့နာမည်ကကျမချစ်ဆုံးယောက်ျား3ယောက်ဆိုတဲ့နာမည်ကိုစင်စာခွင့်မပြုဘူး။အဲတော့စင်စာကဘယ်လိုလဲဆိုတော့ဟိုကိုထင်ရကိုလုံနေတဲ့အချိန်ပေါ့နော်။အဲအချိန်ကာလတစ်ခုရှိရတယ်။စင်စာကိုကြောက်နေရတဲ့အချိန်ပေါ့။အဲ့ဒီအချိန်ကာလမှာကကျမအချစ်ဆုံး3ယောက်ပဲပြီးပါတယ်။ယောက်ျားကိုမပြုဘူး။အဲ့ဒါနဲ့အဲ့ဒီဇလန်ကိုမရိုက်ဘူးဆိုပြီးတော့ဆရာကလည်းသူ့ရဲ့အမှုပညာမာနတစ်ခုရသူ့နေခဲ့ပါတယ်။ဒါပေမဲ့အခုကျွန်တော်ရိုက်တဲ့အခါမှာကျမအချစ်ဆုံးယောက်ျား3ယောက်ဆိုတော့နာမည်ကိုရတယ်ရတဲ့အတွက်အဲ့လိုရလို့ရိုက်ကူးတဲ့ဟာကိုဟဲ့သဘောကျပါအဲ့ဒီအချိန်မှာ तू ကဘူရီနဲ့ရိုက်ကူးကိုဆရာဦးအောင်မြင့်မြတ်ကယူရထားခဲ့ဘူးတလဲဆိုရင်ထွန်းအိမ်ရာကိုအဲ့လိုမုံမုံမြင့်အောင်စသည်အဖြစ်ပေါ့အဲ့လိုကမျိုးတွေနဲ့ယူခဲ့တယ်ဒါပေမဲ့ကျွန်တော်ရိုက်ခွင့်ရပြီဆိုတဲ့အချိန်မှာအဲ့ဒီအသက်အဲ့ဒီအရွယ်ငယ်လို့ကြီးလို့ရသေးတဲ့လူဆိုလို့ရှိရင်အဲ့ဒီလောက်တဘာလဲရှိတဲ့လူဆိုအဲ့တော့ဥွေးကိုပြတ်ပြေးပါအဲ့ဒါကြောင့်ဥွေးကိုရွေးချယ်ပြတာအဲ့တော့အသက်60 50 90လောက်ထိအားမယ်ပြီးရင်ငယ်တော့လည်းအဲ့လိုအသက်ကိုတော်တော်ငယ်ထိဆယ်ကျော်သက်ရွယ်ထိပါရမယ်ဆိုတော့
အဲ့ဒီလောက်များတဲ့ character ကိုလုပ်ဖို့အတွက် make up လည်းတော်တော်ကြိုးစားပါလေအဲ့အတွက် hiking tone flow တချို့ကလူလာအိုတယ်မျက်နှာကြီးရဲ့အိုပါじゃ body ကမအိုဘူး body ရတဲ့အရန်သဘောကျစရာကောင်းတဲ့ body မျိုးလို့ပြောဆိုအဲ့လိုမျိုးမဖြစ်အောင်ဒီစိုက်တာပါနောက်အတန်နေပူအောင်လုပ်ထားပါတယ်ဟိုကျွန်တော်တို့ပြိတ္တအနေနဲ့ကြီးကြီးပါဒီကားလေးကိုကြီးတဲ့အခါမှာကျွန်တော်တို့တော်တော်လေးကိုကြိုးစားထားတယ်အယုတ်အတန်ဇလန်းนี่ကျွန်တော်တို့မကြိုက်မချင်းပြန်ရိုက်ထားတယ်ဒါကျွန်တော်ကြည့်ပါကြည့်ပြီးတော့ကျွန်တော်တို့လည်းဝေဖန်မှအကြံပြုပါခင်ဗျဟုတ်